မင်းကိုမင်းမြတ်ငွေပြပါရှင်မယယဟန်ကခရီးပန်းကောက်ပြီးဖျားကိုလူရန်ခရီးပန်းတည်ရင်ရောအာဘတ်သင်ပါလားဖျားခရီးပန်းကိုကောက်လို့ရတယ်ဘန်းနဲ့တင်လို့ရတယ်အချီကျိုးလို့နှီးလို့နဲ့တီကုန်းလို့မရအောင်ယဟန်တော်တွေမှာကအဲ့ဒီပန်းတီကုန်းတဲ့အလုပ်ကိုလုံးဝမလုပ်အောင်ဖျားတော်လည်းမလုပ်အောင်ဒါယဟန်တချို့ဝင်းနီးဆောင်ယဟန်တွေကိုတိုင်းအောင်မတည်တာကျွန်တော်ကြုံမှုတယ်တချို့ဟိုနှုံးအိမ်မှာတချို့စာကြဘုန်းကြီးတွေကိုတိုင်းအဲ့လိုလုပ်တော့ပြောပြရတာဝင်းနီးမနှက်ဆက်တော့မတည်ကြတာလေဒါအင်မတန်သိမ့်မွေတယ်အမတ်တမဆိုရင်ဒါဖျားပူစော်တာပဲလေနော်ဒါအပြစ်မရှိဘူးလို့တော့ပြောလို့ရတယ်ဒါပေမဲ့ဖျားပန်းပဲဖြစ်ဖြစ်ဘသူတည်းပဲဖြစ်ဖြစ်ပန်းတီကုန်းတယ်ဆိုတာလုတ်တည်ရဟန်းအလုတ်မဟုတ်ဘူးတဲ့ဇာတ်နဲ့မှာလေပန်းတီတယ်ဆိုတာရဟန်းအလုတ်ကိုမဟုတ်တာအတာရုပ်ပါပေါ့နော်ချင်းညိုစရာမဆောင်ဘူးဒါကြောင့်ဘသူတည်းပဲဖြစ်ဖြစ်ပန်းမတီရဘူးဆိုပြီးတော့ဒါစာပေထဲမှာတိတိကျကျပြောထားတယ်အဲ့တော့ဖျားပန်းပူစော်ခြင်းလဲဆိုလို့ချင်းဒီတိုင်းပဲခရီးပန်းကောက်လင်းပန်းလေးနဲ့ပူစော်ရတယ်နောက်ပန်းဝန်းမှာပန်းထိုးတာလို့ပါလို့ရတယ်နော်ဟိုပန်းတွေပါလေအိုးထဲမှာထိုးတာလဲရတယ်အဓိကတီကုန်းတာမျိုးကိုလုတ်ခင်းမရှိတာပန်းတီတာကိုလုံးလုံးမရတော့ရဟန်းတော်တွေရနော်မိငုံမြောင်ငွေပြပါရှင်မယမိမိဆွေမျိုးများတခါတကမများအားစီးပွားရေးလူမှုရေးနဲ့ပတ်သက်၍အကြံဉာဏ်အတွေးခေါ်ပေးအပ်ပါသလားဗျာပြင်းလို့ရတယ်လေမြတ်စွာဘုရားကိုယ်တိုင်လည်းပေးတာပဲနော်အဲမြတ်စွာဘုရားကိုယ်တိုင်စီးပွားရေးလုံးပုံလုံးနေတုတ်တန်တွေတော်တော်များများဟောထားတယ်နော်ပတ်စံတွေဘယ်လိုစုရမလဲစီးပွားရေးအရင်းတွေကိုဘယ်လိုထားရမလဲတုတ်တန်တစ်ခုမှသူပြောတယ်မလားရတဲ့ဥစ္စာကို၄ပုံပုံဟုတ်လားတပုံကိုကိုယ့်ရဲ့အရေးပေါ်နော် emergency အတွက်ဟလာထားတပုံကိုတော့ဒါလှူဖို့ထားဟဟလာတပုံကိုစီးပွားရေးလုပ်ဟဟလာဆောဘုရားမပြောထားတာပါတာပဲလေဒါစီးပွားလုပ်နေသင်ပေးတာပဲเนาะတချို့ကမှဆိုလို့ရှိရင်ဒါရောင်းဝယ်နဲ့ပတ်သက်ပြီးလည်းသင်ပေးထားတာလည်းဘုရားပါပါတယ်ဘုရားရဲ့တရားတော်မှာလောကီရောပါလောကုတ္တရာလည်းပါပါတယ်ချပါတယ်เนาะမြင်ကုန်မြင်ကုန်ပြပါရှင်ဘုရားတာနာလေးကကိုရင်ဦးစီးနှပါးပါလူတက်တဲ့မှာသဘင်တွေကိုရိုက်ရတယ်လို့ပြောကြပါတယ်ဘုရားအဲ့ဒါမှန်ပါသလားဘုရားတချို့ပြောကြတာတွေကတာနာလေးကသဘင်မယူကောင်းဘူးအဲ့ဒီသဘင်အဲ့ဒီသမင်ရှိလို့ရှိရင်မရှိအဲ့ဒီသမင်မရိပ်ပဲလူထွက်သွားလို့ရှိရင်စင်ရတာရှိရလို့ပြောကြပါတယ်ခင်ဗျာမှန်မှန်သလားခင်ဗျာလို့မိထားပါတယ်ခင်ဗျာဦးစင်းတခါတလေရည်စရာပြောတယ်အဲ့လိုအယူဆရှိတဲ့ပုံစံတွေလို့ဖုန်းကြီးပွေးလို့ရှိရင်လို့ဖုန်းတွေလက်တော်တွေထားခဲ့ကြတာလို့ပြောတယ်သမင်ကြတော့သူကထားပကယ်ဖုန်းနဲ့လက်တော်ကြတော့မထားခဲ့ဘူးယူသွားကြတယ်ဟုတ်တယ်ဟုတ်တယ်ဖုန်းနဲ့လက်တော်ကြတော့သူကထည့်သွားတာသိလားဒေါ်နဘာဝတ်တဲ့ပုံစံတွေအဲ့ဒါဆိုတော့ငါကနော်ဟိုမစီမဆိုင်ပါဘူးနော်ဘာမှမဆိုင်ပါဘူးလို့နော်ဟိုတန်ဟိုလူဘွားကနေဘုန်းကြီးဘွားကိုဝတ်တဲ့အခါမှာလည်းပဲလူဘွားကအက်ဆက်တက်ပစ္စည်းတွေကိုဘုန်းကြီးဘွားကိုတယ်လာလို့ရပါတယ်။နောက်ဘုန်းကြီးဘွားကနေလူဘွားကိုထွက်သွားလို့ရှိရင်ကိုကိုပိုင်ပစ္စည်းဆိုလို့ရှိရင်ယူသွားလို့ရပါတယ်နော်။ဟိုတန်ခပစ္စည်းတန်ဂိကပစ္စည်းကိုသာမယူသွားကောင်းတာကိုကိုပိုင်ပစ္စည်းမှန်တယ်များလူဘွားကနေဘုန်းကြီးဘွားကိုလည်းတယ်လာလို့ရတယ်။ဘုန်းကြီးဘွားကနေလူဘွားကိုလည်းပြန်တယ်သွားလို့ရပါတယ်နော်ဘာမှမဖြစ်ပါဘူး။သဘင်တော်မှဥစ္စံလို့ဘုန်းကြီးဝတ်တဲ့အခါမှာမရိပ်ပဲဝတ်လို့ရတာရှိတယ်။အော်ဖုန်းဝင်းနီးမှာတော့ရဟန်းတော်တွေကခေါင်းကသဖြင့်လက်နှစ်သက်လက်နှစ်သက်ရှိမှရိုက်ရတာလေလက်နှစ်သက်မရှိဘူးဆိုလို့ချင်းရိုက်စရာမလိုဘူးအကြောင်းစလို့တချို့သဖြင့်တူတဲ့ပုံစံတွေဆိုရင်ကိုရင်ဝက်တက်ကဦးစင်ဝက်တက်ကမှခေါင်းမရိုက်ပဲနဲ့ဝေလို့ရပါတယ်အပြစ်မရှိဘူးဒါပေမဲ့မြန်မာစင်လာကတော့ရိုက်ကြတာများပါတယ်မရိုက်လို့အပြစ်မရှိဘူးအဲ့လိုထွက်တဲ့ခါမှလည်းအဲ့တိုင်းပဲမရိုက်ပဲနဲ့ထွက်သွားလို့ရပါတယ်နော်ဘာမှမဖြစ်ပါဘူး